မင်္ဂလာပါခင်ဗျာဒီနေ့မှာဆီယမစပယ်ဖြူနေရဲ့ပါလီယာအင်းဤဆိုတဲ့စာအုပ်ထဲကပန်းဆိုင်တဲ့သူဆိုတဲ့စာလေးကိုဖတ်ပြပေးမှာဖြစ်ပါတယ်ခင်ဗျာပန်းဆိုင်တဲ့သူဒီတလောအင်းဤတို့တွေကြော်ကြော်တို့ခြံပြီးလမ်းကြားတလဲအင်းဤတို့ခြံတလဲစော့နေကြတာနဲ့ဥဖိုးရင်ခြံနောက်ကလေခွင်းဘတ်တောင်မရောက်ဖြစ်ဘူးဥဖိုးရင်ရဲ့အင်းရှိလမ်းမော်ကတော့သူတို့အဖွဲဖျက်ချောက်ရပါတယ်အထူးသဖြင့်ကြောင်အသွားပြန်လုံတိုင်းအန်နီနဲ့ဒူးမဟာဥဖိုးရင်အင်ရှိရဖြစ်ရတာပေါ့လေအန်နီတို့ဆိုတာလေလူကြီးတွေကဖိုးရင်လာပြီနော်ဖိုးရင်ကိုခေါ်လဲရမလားနဲ့ခြောက်တာမကြခဏခံရတဲ့သူတွေမဟုတ်လားဥဖိုးရင်ခြံရှိကဖျက်ရင်တောင်ခြံဘက်ကိုရဲရဲလှဲ့ကြည့်ရေးကြတာမဟုတ်ဘူးဒါပေမဲ့ကိုကိုလေးတို့ကတော့ဒီလိုမဟုတ်ဘူးအဲ့ဒီခြံရှိကဖျက်ရင်ဥဖိုးရင်လို့အော်အော်ပြီးထွက်ပြေးကြတာပဲတဲ့အရင်အရင်တုန်းကအဲ့ဒလိုအော်ရင်ဥဖိုးရင်ကကလေးတွေနောက်ကပြေးလိုက်ရောတဲ့ဘသူကဘလို့လက်ဆင့်ကမ်းပြောလာတယ်မသိပဲအားလုံးပြောနေကြတာပဲကိုကိုလေးတို့တင်လားဆိုတော့မဟုတ်ဘူးကိုကိုကြီးတို့ငငယ်ကလည်းဒီလိုပဲတဲ့တကယ်တော့အဲနီတို့ရှေ့မှာဥဖိုးရင်ကြီးကလေးတွေလိုက်ဖန်နေတာတခါမှမမြင်ဘူးပါဘူးဒါပေမဲ့လူကြီးတွေဘာလို့များဒီလိုချပါတာလဲဆိုတာအဲနီမစဉ်းစားတတ်ဘူးလေဥဖိုးရင်နဲ့တည်းအချောက်လန့်ခံရတာမဟုတ်ပါဘူးအဲ့ဒီတော့ငငယ်တုန်းကမပူဆိုတဲ့အယူမတယောက်ရှိသေးတယ်။အဲ့ဒီတုန်းကလည်းအိမ်ကလူကြီးတွေဟာအဲ့ဒီကိုပြောမရတော့ဘူးဆိုရင်မပူကိုခေါ်လိုက်မယ်နော်လို့ခြောက်တာပဲ။တခါတုန်းကဆိုမပူလာပြီဟေးလို့ဘသူကမှမသိဘူးပြောလိုက်တာနဲ့အဲ့ဒီဟာအိမ်ထဲကတစ်တာတွေနောက်မှာကုန်းနေအောင်ပုံရတာပဲ။ချွေးတွေတောင်ပြန်လို့။ဒါပေမဲ့တကယ်တမ်းမပူလည်းမလာပါဘူး။တဟားဟားရည်နေကြတဲ့လူကြီးတွေရှေ့မှာခြေပင်ဆောင်ပြရတယ်။နောက်တော့လေမပူဟာရေကြီးတဲ့တနေ့မှာရေထဲကြာသေးရောတဲ့မပူမရှိတော့လို့အလက်မခံရတော့ဘူးထင်နေတဲ့အန်နီဟာဥဖိုးရင်ကြီးနဲ့ဆက်ပြီးခြောက်တာနောက်တာခံရတာပဲခြံရှိရောက်တာနဲ့ခြေကုံတုပ်ရတာပဲဒါပေမဲ့ခုတလောတော့အန်နီဟာဥဖိုးရင်ခေါ်လိုက်မယ်နော်လို့ဆိုရင်လည်းအေးဆေးဆေးပဲအကစားတောင်မပြတ်ဘူးလူကြီးတွေဟာထူးတဲ့အန်နီအမူအရာကိုအံ့အားသင့်ကြတယ်အမှန်တော့အန်နီဟာစရင်နောက်ရင်မကြောက်ရုံပဲကားပါမလဲဥဖိုးရင်ခြံရှိကဖျက်ရင်တောင်ခက်မြက်မြက်မလျှောက်တော့ပဲခြံထဲမှာဥဖိုးရင်များရှိမလားလို့ဟူကြည့်ဒီကြည့်တောင်လှုပ်သေးတာလူကြီးတွေများသိရင်အံ့ဩကြအောင်ပဲအန်နီအဲ့ဒါလိုကြည့်ပြီးဆိုဒူးမာကမြန်မြန်လာပါအန်နီရဲ့လို့ဆွဲခေါ်တတ်တယ်နင်းကလည်းဥဖိုးရင်ကြီးကကြောက်စရာမကောင်းပါဘူးဟာဟိုးတီရဲ့တုံးကမလကာသီးတွေပေးလိုက်တော့နင်းလဲစားသေးတာပဲမဟုတ်လားဒါတော့ဒါပေါ့ဟဲ့ဒါပေမဲ့အမေကပြောတယ်ရင်ရင်လေးနဲ့ယူနေတဲ့သူတွေဟာဘယ်အချိန်ထပြီးဖောက်မလဲမသိဘူးတဲ့ဖောက်တယ်ဆိုတာကျန်းနာပေါ့ဟဲ့ဒါမျိုးဒူမာဟာမျက်လုံးပြူးပြဒေါသထွက်ပြလိုက်သေးတယ်အင်းဒီကတော့ကြောက်ဖို့နေနေတသာရီးတာပဲဥဖိုးရင်ကြီးစကားနှစ်ခါပြောတာကိုသတိရသွားတာကိုဒူးမာအဲ့ဒါလိုကြောက်တတ်တာနဲ့ပဲကြောင်းအပြန်ကြရင်ခြံထဲချောင်းကြည့်ရအောင်လို့အန်ဒီပြောတာတခါမှမအောင်မြင်ဘူးတည့်ရတော့ဒူးမာကြောင်းမတက်လို့တယောက်တည်းပြန်လာတဲ့အခါသူ့စေကူကိုအကောင်အထည်ဖော်ဖို့အန်ဒီဆုံးဖြတ်လိုက်တယ်ခြံထဲတော့မဝင်ပါဘူးလေဥဖိုးရင်ကြီးဘာလုပ်နေတယ်လဲကြည့်ချင်ရုံလေးပါခြုံရွယ်တွေတွေကက်ပေါက်နေတဲ့ခြံစီယိုနာကိုကုတ်ကလေးဟိုဟိုဒီဒီကြည့်နေတဲ့အန်ဒီကိုရက်ွက်ထဲကကြောင်းသားတွေကတအံတောကြည့်သွားကြတယ်တယောက်ကတော့ဒီကလေးလေးမကြောက်ဘူးလားမသိဘူးနော်တဲ့အန်နီကတော့သူ့ကိုဘသူတွေကြည့်သွားတဲ့တောင်တတိမထားမိပါဘူးနွယ်တွေနဲသွားတဲ့ခြံစည်းရိုးတနေရာကနေခြံထဲကိုချောင်းဖို့ကြိုးစားနေတယ်ဟိတ်နောက်ကျောဘက်ကအတန်ထွက်လာတော့အန်နီလန့်ပြီးအမလေးလို့ဩလိုက်တယ်လှဲ့ကြည့်လိုက်တော့ကိုကိုလေးရဲ့လေဘာလုပ်နေတာလဲဟာအိမ်တက်မပြန်မဲနဲ့ဟိုဟာလေဒီခြံထဲကဥဖိုးရင်ကြီးကိုချောင်းကြည့်မလို့နေမကြောက်ဘူးလားအန်နီဟင်ဟင်မကြောက်ပါဘူးဟိုးဒီရက်ကဆိုတူတူပုံရင်ဥဖိုးရင်ခြံနဲ့ရောက်သွားနေတယ်ကိုကိုလေးရဲ့မာလကာသီးတွေတောင်ကျွေးလိုက်သေးတယ်အမေနေမဟုတ်ဖဲနဲ့ငါများလာကြွားနေသေးတယ်နေလားဝင်ရဲမှာအခုဝင်ပြရမလားပြောအန်နီဝင်ရဲတယ်ဝင်လေဝင်ပေါ့နေအထက်ရောက်တာနဲ့ငါနေကိုထားပြီးထွက်ပြေးမယ်ကိုကိုလေးကလည်းအန်နီတို့အတူတူဝင်ရအောင်လေဟာအသာနေစမ်းပါအန်နီယာလာအင်ပြန်ကြမယ်ငါဒီညနေပန်းမင်ရေလောင်းရအောင်မှာအဖွားငါ့ကိုခိုင်းထားတယ်ပန်းမင်ဟဲဟုတ်သားပဲကိုကိုလေးလည်းပန်းမင်ရေလောင်းရမှာအန်နီလည်းပန်းမင်ရေလောင်းရမှာပဲ
အန်နီဟာကိုကိုလေးနောက်ကိုခုံဆွားခုံဆွားလိုက်လာတယ်။မျက်စိထဲလည်းပန်းပင်ပေါက်စလေးတွေမြင်ရောင်လို့ပါပဲ။အန်နီအဖွားကမြို့ကအိမ်မှာစနေကြတဲ့ကမြေနေရာလွတ်မှာပန်းဆိုင်တယ်လေ။လက်ထက်ပန်း၊နှင်းစီပန်း၊ကန္နမာပန်း၊စပယ်ပန်းတွေစိုက်တာ။ကိုကိုကြီးတို့ကိုကိုလေးတို့ကအလဲနဲ့ရေလောင်းပေးကြတယ်။ဒေါ်လေးနဲ့အန်နီကတော့ပေါင်းတင်ကူကြတယ်။မနစ်ကတော့အဖွားရဲ့ပန်းချံလေးကပန်းတွေစပြီးရောင်ရတာမြင်ရတဲ့အခါအန်နီလည်းပန်းစိုက်ခြင်းရောမုံဝယ်စားဖို့ရာပတ်စံများများလိုချင်တာကိုပန်းတွေစိုက်ပြီးပွင့်လာရင်ဈေးမှာသွားရောက်ပြင်မယ်တွေ့ထားတယ်။ဒီနှစ်တော့အန်နီယာသူ့စိတ်ကူကိုတကယ်ပဲအကောင့်ထဲပေါလိုက်တယ်။နင်းစီပင်တွေကိုအဖွားဂိုင်းဖြတ်ပြီးအိုးအစ်မပြိုးတော့သူလည်းအကိုင်းလေးနဲ့တောင်းယူတယ်။ဘာလို့ဖို့လဲသမီးရဲ့အပင်စိုက်မယ်လေပန်းတွေပွင့်လာရင်ရောက်မှာပေါ့။အမလီဟဲလို့အဘွားကရေးနေတယ်။နှင်းစီကိုင်းလေးတွေတော့ပေးလိုက်ပါတယ်။ဒါနဲ့ပဲပန်းချံနဲ့မလံမကန်းမြေနေရလွတ်လေးမှာအန်နီတရွင်းလေးနဲ့မြေဆွာတယ်။နှင်းစီကိုင်းတွေကိုထိုးဆိုင်တယ်။တရက်တရက်နှင်းစီပင်ကအတက်ထွက်ပြီလား။အဖူးတွေဖူးပြီလားလို့သွားသွားကြည့်ရတာအမောပါပဲ။ဒါပေမဲ့အန်နီနှင်းစီပင်တွေဟာဘာလို့မှမသိကြီးမလာကြဘူး။အကိုင်းလေးတွေတောင်ခြောက်လာသလိုပဲ။အပင်တွေခြောက်ဆိုနေကပူရာကိုနေတိုင်းမိုးရွာတုန်းကလိုလေမြေကစိုးမနေတော့ဘူးလေအိမ်လဲရောက်ရောအန်နီဟာကိုကိုလေးနဲ့အတူအစာပြေမုံစားပြီးတာနဲ့ပန်းမေရေလောင်ကြတော့တာပဲကိုကိုလေးကရေရင်းကသူ့ဖာသာရေငင်နိုင်တယ်အန်နီကတော့စီပိုင်းပြက်ထဲကရေတွေကိုရေပုံးလေးနဲ့တည်တယ်ပန်းမေလေးတွေရေလောင်တော့လေအပင်မနာအောင်လက်ဝါးလေးတောင်ခန်းထားလိုက်သေးတယ်စိတ်ကူးထဲမှာတော့နှင်းစီပင်တွေဟာရုပ်ရှင်တွေတဲကလိုအခင်းအကျယ်ကြီးဖြစ်လာရောပန်းတွေကလှလိုက်တာအဲ့ဒီပန်းတွေဟာပက်ဆံတွေအများကြီးရတယ်တဲ့ပက်ဆံရရင်အမေကိုပေးရမယ်စိတ်ကူးတာပဲအကုန်တော့မဟုတ်ဘူးလေအဲ့ဒီမုံစားပြီးပို့ရင်ပေးမှာပေါ့ညကြတော့သူ့စိတ်ကူးကိုအမေကိုပြောပြတဲ့အခါအမေကရီတော့တာပဲပန်းပင်စိုက်တယ်ဆိုတာစိုက်တတ်မှအဲ့ဒီရဲ့အပင်ကြောင့်ကောင်းကောင်းသိတဲ့သူတွေမှစိုက်နိုင်တာရောအဖွားကသိတယ်ပေါ့အမေထက်ပိုသိတယ်ပေါ့နော်တီတာပေါ့ရွာမှာဆိုခြံအခြေကြီးနဲ့စိုက်ခဲ့တာတမီးတို့ငငယ်ကရဖူးတဲ့ခြံလေအင်းကြီးကလေခြံအခြေကြီးလည်းမစိုက်ချင်ပါဘူးနည်းနည်းပဲစိုက်ချင်တာစိုက်ပါစိုက်ပါပန်းတွေပွင့်လာမှခူးပြီးပန်းမအောင်မယ်လေအင်းကြီးဟာသူ့အမေပြုံးပြီးပြောလိုက်တာကိုသဘောကျလို့နေတယ်အလှရေပါရီမပြင်တတ်လို့အမေကမချောဘူးထင်ရတာတကယ်တမ်းချောသားပဲနော်အင်းကြီးပန်းကလေးပန်းလိုက်ရင်ပိုချောမှာပါတော်ပါပြီလေပန်းတွေကိုဈေးမှာသွားမရောက်တော့ပါဘူးပန်းပွင့်လာရင်အမေပန်ဖို့ပဲခုပေးလိုက်တော့မယ်ပန်းတွေနေတိုင်းပွင့်အမေလည်းနေတိုင်းပန်းခတ်တာကအဲ့ဒီပန်းမင်တွေဟာပွင့်ဖို့နေနေတတငကိုရှိပြီးသားအရွက်လေးတွေတောင်ခြောက်သွားတာပဲကိုကိုလေးကလည်းလိုက်ကြည့်ပြီးငါမသိဘူးတဲ့အဖွားကလည်းဘာလို့မလဲအန်နီရဲ့အပင်စိုက်တန်းတော့ဆော့မနေနဲ့ခြံထဲမှာပဲပေါင်းလေးပါလေတင်အောင်နဲ့အန်နီပါလို့ရပါ။ကြံရမရရှာတဲ့အန်နီဟာကြောင်းစင်းချိန်တိုင်းရေလောင်းတဲ့အလုပ်ကိုတော့လုပ်တုံးမယ်။အရွက်တစ်တရွက်ထွက်မလာလဲရေလောင်းတုံးမယ်။တရက်မှာတော့ရေလောင်းပြီးအိမ်မော်တက်လာတဲ့အန်နီဟာပြုံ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 နဲ့မို့ကုကုလေးကတောင်အံ့ဩနေတယ်။ဟဲ့နေ့ပင်နေအရွက်ထွက်လာလို့လား။ဒီနေ့ဘယ်ထွက်အောင်မလဲကုကုလေးရဲ့မနေ့ပြန်ဆိုထွက်ပြီးသိလား။အမတေချာလာကြည်လား။တေချာတာပေါ့။တခုခုမဟုတ်တာလှုပ်ထားရင်တွေးရတတ်တဲ့အဲ့ဒီမချူမချင်းမျက်နှာပေးကြောင်တခုခုတော့တခုခုပဲလို့တွေးနေတဲ့ကိုကိုလေးဟာညနေထမင်းစားပြီးချိန်ကြတော့မှအဖြေကိုသိရတော့တာပဲကိုကိုလေးတွေမဟုတ်ဘူးတအိမ်လုံးသိရတော့တာပဲအဲ့ဒီအဖြေကအဖွားရဲ့အာဇေဘူးရှာပုံတော်ကနေစတာရဲ့အဲ့ဒီအဖြေကအဖွားရဲ့အာဇေဘူးရှာပုံတော်ကနေစတာရဲ့အာဇေဘူးလေးများတွေ့ကြသေးသလားဟဲ့ညနေစာစပြီးတိုင်းအဖွားတောက်နေကြအာဇေဘူးဟာထားနေကြနေရာမှာမရှိတော့ဘူးတဲ့အဖွားကလည်းနေရာအထားမမှားဘူးပြောအဖွားမေးသမျှလူအလုံးကလည်းမယူမိပါဘူးပြောကြတာပါပဲဒါဖြင့်ဒီဇေဘူးကအတောင်ပေါက်ပြီးပြန်တက်သွားတာပဲဖြစ်ရမယ်စိတ်တူလာရင်ပြောနေကြလို့အဖွားကပြောတယ်အင်းဒီဟာအတောင်နှစ်ဖက်ပေါက်နေတဲ့အာဇေဘူးကိုမျက်စိနဲ့မြင်ပြီးခိကနေရီလိုက်တယ်အဖွားကလည်းမဟုတ်တာတွေပြောတော့မယ်မိရဲ့နီကိုဖွားကိုရည်စီရလားကိုကိုကြီးကိုအန်နီလှဲ့ကြည့်လိုက်တယ်ကိုကိုကြီးကလည်းစေးဘူးကအတောင်မပေါက်စီရမရှိတဲ့ဟာအခုချိန်လောက်ဆိုမြေကြီးပေါ်မှာနေနေမှာပဲဘာမြေကြီးပေါ်မှာ
အဖွားဟာနဇုံနှပြားချပြီးရှေ့တိုးလာတယ်။စောစောတုန်းကအဲနီကိုအဖွားမမေးခဲ့ဘူးလေ။မမေးတော့အဲနီကလည်းမဖြေခဲ့ဘူး။ခုတော့သူ့ဖာသာပြောလိုက်တာမြေကြီးပေါ်မှာတဲ့။ဘာလို့မြေကြီးပေါ်ရှိရမလဲဒီစေဘူးကဇပွဲပေါ်မှာပဲထားနေကြဟာ။အဲနီယူသွားတာလေ။ဘာဆိုတဲ့အတန်ကအဖွားစီကမဟုတ်ဘူး။ကိုကိုကြီးစီကအဲနီဟာဆက်ခနဲတုံပြီးကိုကိုကြီးကိုတလဲအဖွားကိုတလဲကြည့်နေတယ်။ကိုကိုကြီးကလေးကိုမအောင်နဲ့အဖွားမေးအောင်မယ်။ဘာဖြစ်လို့သမီးဒီစေဘူးယူသွားလဲ။အခုသွားပြန်ယူခဲ့ကြည်။အဲနီမှာမျက်လုံးလေးဝိုင်းနေရှာတယ်။ပြန်ယူလို့မရတော့ဘူးအဖွားရဲ့။အဲနီပင်လေးတွေအားမရှိလို့အဲနီကြွေးခဲ့တာ။အဲနီခေါ်သွားတဲ့ပန်းပင်ပေါက်စားတွေစီငိုရမလို့ရေရမလို့မျက်နှာနဲ့လူကြီးတွေရောက်တဲ့အခါရေတွေဆိုးလို့အလုံးပြက်နေပြောနေတဲ့ဈေးတွေကိုပဲတွေ့ရတော့တယ်။ပတ်စံနှမျောတတ်တဲ့အဖွားဟာရှာရှာကြံကြံအေးကုန်ပါပြီကုန်ပါပြီလို့ခဏခဏထပ်ပြောနေတော့တာပဲအသည့်ဝယ်ပေးပါမယ်အမေရဲ့လို့အဲနီအဖေကအာမခံတယ်ငိုမလို့မျက်နှာငယ်နေတဲ့အဲနီကိုလည်းဆက်ပြီးစူးမနေကြတော့ဘူးကိုကိုလေးကတော့အဲနီအနာကပ်ပြီးလူစားလို့အားရှိတိုင်းပန်းမင်ကအားရှိမလားဟာငတုံးရတဲ့ဒါဖြင့်ပန်းမင်ကလေးတွေမှာအသက်ရှိတယ်လို့လူကြီးတွေဘာလို့ပြောရတာလဲအဲနီတို့လိုအသက်ရှိရင်အဲနီကျွေးတဲ့အားစီစားရမှာပေါ့အမေပန်ဖို့နှင်းစီပန်းတွေအားရှိရှိနဲ့ပွင့်ရမှာပေါ့နော်အဲနီဟာဘသူကိုမှမပြောဘဲအဲ့ဒီလိုတိတ်တိတ်လေးကြိတ်တွေးနေတယ်စပယ်ဖြူနုနားဆင်ပေးကြတာကျေးဇူးများကြီးတင်ပါတယ်ခင်ဗျာနောက်ရက်မှာတော့ဦးငါအိမ်အလဲလာခြင်းဆိုတဲ့စာလေးကိုဖတ်ပြပေးမှာဖြစ်ပါတယ်ခင်ဗျာအားလုံးပဲကိုကျမ်းမှာစိတ်ချမ်းသာကြပါစေ